လူထုကောင်းဆောင်ဒေါက်အဆတ်စုကြည်ဟာဒီကနေ့မနေ့9နာရီကရန်ကုန်မြို့မယန်းကုန်းမြို့နယ်ကတမရဟိုတယ်ပထမတက်မှာပြုလုပ်တဲ့မြန်မာ EGS တီထောင်သူဒေါက်တာနေဝင်းမောင်ရဲ့ရဲလက်စွန်းကြီးအလှူနဲ့အမှတ်တရဓာတ်ပုံပြပွဲကိုတွားရောက်ခဲ့ပါတယ်ဒီရက်လက်စွန်းကြီးကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ခေါင်းဆောင်ဦးတင်ဦးလည်းတက်ရောက်ခဲ့ပါတယ်။ဒေါက်တာနေဝင်းမောင်ခေါ်စာရေးဆရာဦးအောင်ထော့ဟာရန်ကုန်မြို့ပြည်သူ့စေယုံကြီးမှာဇန်နဝါရီလ1ရက်နေ့မနက်တနာရီကျော်ကနှလုံးရောဂါနဲ့ကွယ်လွန်သွားခဲ့တာဖြစ်ပါတယ်။ဒေါက်တာနေဝင်းမဟာ2010ခုနှစ်ရွေးကောက်ပွဲမှာသူ့ရဲ့ EGRES တင်နန်းသားတွေကိုထောက်ခံပေးပေးမယ်ဆိုတဲ့စာကိုရေးသားထားတဲ့အင်ဂျီတွေကိုဝစ်ဆင်စီပြီးရွေးကောက်ပွဲဖြစ်မြောက်အောင်ပြည်သူတွေကိုလှုပ်ဆောင်ခဲ့တယ်ဆိုပြီးပြည်ရေးပြည်ပကဝေဖန်ခံခဲ့ရသူပါ။ငိမ့်သာဒုတိယဗိုလ်မှူးကြီးဦးတန်းမောင်နဲ့ဒေါ်ရင်ရင်တို့ရဲ့တားဖြစ်သူဒေါက်တာနေဝင်းမောင်ဟာကွယ်လွန်ချိန်မှာအသက်50ရှိပြီဖြစ်ပြီး The Voice Weekly နဲ့ Libby Color Media ကိုဦးဆောင်တည်ထောင်ခဲ့သူလည်းဖြစ်ပါတယ်။အဲဒီလိုသူတည်ထောင်ခဲ့တဲ့သတင်းကြော်ငြာတိုက်ကနေတစဉ်အဲဒီရအော်ဘော်နဲ့နိုင်ငံရေးဆောင်မတွေကိုအစိုးရကရေးသားဖော်ပြတဲ့ဆိုပြီးနိုင်ငံရေးလောကသားတွေရဲ့ပြစ်တင်ဝေဖန်မှုကိုခံခဲ့ရပါတယ်။ကြခင်ကတော့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့မြန်မာအစိုးရကြားငြိမ်းချမ်းရေးဆွေးနွေးမှုမှာသူကဂျာဝင်ညှိနှိုင်းပေးသူအဖြစ်ပါဝင်ခဲ့ပါတယ်။ဒါအပြင်သူမကွယ်လွန်ခင်ပြီးခဲ့တဲ့2011ခုနှစ်နိုဝင်ဘာလ30ရက်နေ့ကမြန်မာနိုင်ငံကို250အတွင်းပထမဆုံးအကြိမ်အဖြစ်အလဲပတ်ရောက်ရှိလာတဲ့အမေရိကန်နိုင်ငံရဲ့ဝန်ကြီးဟီလာရီကလင်တန်နဲ့လည်းသူကတွေ့ဆုံခဲ့ပါသေးတယ်ခင်ဗျာ Thank you.